ฉันมีเนี่ยมีเอาไปน่าชมอยู่เนี่ยมาแต่ไม่รู้ด้านลุ่มยาวอีกเท่าไหร่ที่อันนี้เนี่ยสิ่งของสิ่งเดียวจะใจบริบเปลี่ยนเลยพี่พ่อหนีไปเลยที่อันนี้เนี่ยสิ่งของสิ่งเดียวจะใจบริบพี่พ่อทำสิบเอ๋อเช่นเดียวจะยันเดียนี่อาการนี้พี่ก็ได้มีลาตัดยาไปกับเปลี่ยนเลยพี่พ่อเขยเดียวแต่ไม่รู้ด้านลุ่มยาวอีกเท่าไหร่ PSLF ที่อันนี้แต่เดี๋ยวเนี่ยเปลี่ยนใจจะว่ากันทุบมือจีไม่ให้จบกับพี่ว่าเลยมีลาเนี่ยเสียนี่ก็พี่เดมมาว่าบอกดีเนี่ยนี่ดีในโลกนี้ชาวนายคอยที่เราพี่ได้แต่บัวพี่เรนนี่ดอกที่นู้ดีลาชิวมิวเนี่ยก็เป็นมาพี่ได้แต่ดีลาชิวมิวเนี่ยต้องหาเช่าต้องหาเช่าสิ่งที่จะเสียสิ่งใดเนี่ยพี่ได้ดียูอาร์นี่เนี่ยปั๊มมันยูอาร์เนี่ยนี่จ้ะสิ่งของสิ่งใดก็ทุกสิ่งใจใครลาเรื่อยใจบัวพี่พ่อยาราพี่ได้ลูดูบ่มูจีมาไอ้จอกะเสร็จเปียวบาเร่ตะเปกะดูทูซิเซนตะละเดะจิมุชิเมียมาอะดูซูซิเซนตะละละดีเตวะဖြစ်ပေါ်တာဖြစ်တယ်။အာကျွန်တော်ကြည့်ရတာကဒီအလာတော်ပေါ့အာဆာခတိဟာဒီငါတခလိုက်အခမယနိုင်လီတိုင်ဖြစ်တယ်။အာဒီကျွန်တော်အရှိတဲ့ဘက်ကတော့ทูซิเซนตะละရောအာအာတော့ကျွန်တော်ခမန်းချီရတော့အာငါဖြစ်တော့ချက်ပေါ်တော့နနိုင်ကျော်အကြာနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ဖက်ကပြန်လည်ဆုတ်ခွာသွားတဲ့အတွက်တိုက်ပွဲငြိမ်သက်သွားတယ်လို့ PSLF TNL ကဆိုပါတယ်။အဲ့ဒီတိုက်ပွဲဖြစ်ပွားပြီးတဲ့နောက်တိုက်ပွဲတွေဆက်လက်ဖြစ်ပွားတာမျိုးတွေမရှိဘူးလို့ဒုဗိုလ်မှူးကြီးမိုင်အကျော်ကပြောပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိတော့ပေမဲ့စစ်ကောင်စီတပ်က PSLF TNL ထိန်းချုပ်ထားတဲ့ဒေသတွေမှာစစ်အင်အားဖြန့်ကျက်ထားတယ်လို့ PSLF TNL ကဆိုပါတယ်။ya ro di nu ga dro center la la lo di ta phi di na ro mi si nu ga dro di center ha ro sa wa na um ma kha ta ma ti ya ti le ku sa ku ro yin ga chin di ti ba ma tu si sin tu phan bi da ta de wa si sit ta ga a na dai mi nao tai na de da ri ma tan myo da lut myo yi tet mo PSLF TNL a ba win ka cha tai na le na kan tolan yi phwe si ri ne sit ta do ja တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုင်းသားပြည်နယ်တွေမှာတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တိုက်ပွဲတွေဖြစ်ပွားနေသလိုတိုင်းဒေသကြီးတွေမှာလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲပြင်းထန်နေတဲ့ကြားကစစ်တပ်ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တအံမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNL လှုပ်ရှားရာထိန်းချုပ်ရာဒေသတွေဘက်ကထိုးစစ်ဆင်တိုက်ခိုက်မှုတွေလျှော့ချလိုက်တဲ့အတွက်အဲ့ဒီဘက်မှာတိုက်ပွဲတွေရပ်တန့်ခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့မေလတတိယဘက်က TNL တက်မှ6ဘက်ကိုစစ်တပ်ကထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွက်အချိန်အတန်ကြာရပ်တန့်နေတဲ့တိုက်ပွဲဟာပြန်လည်ဖြစ်ပွားလာခဲ့တာဖြစ်ပါတယ်။